အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ပါကျွန်တော် restaurant ကြီးကျွန်တော် bar ကြီးတွေမှာကျွန်တော်ပုံမှန်စားနေကြမှာမဟုတ်ပြီးကြက်ရှင်ဆက် channel ကြီးနဲ့ကျွန်တော်အားလုံးမိတ်ဆက်ပြီးမှာဖြစ်ပါတယ်ကျွန်တော်ပုံမှန်ကျွန်တော် bar ကြီးမှာကျွန်တော် restaurant စားတော့ဆိုင်ကြီးမှာကျွန်တော်ပုံမှန်ရောင်းနေကြကြက်ရှင်ဆက်ကတော့ကျွန်တော်ခန်းကြီးပြီးလေးခန်းကြီးတွေအနည်းကျက်သွန်ပြီးလေးနဲ့ကျွန်တော်ငုပ်ပြီးလေးနဲ့ကျွန်တော်တို့ဆင်းပြီးတော့ဒါဆင်းတဲ့ကျွန်တော်ချက်တဲ့ကြက်ရှင်ဆက်ပေါ့နော်ဒီကောင်မှာတော့ကျွန်တော်က iPhone စတိုင်မဟုတ်တော့ပဲကျွန်တော်က Yunnan styleUnan style တမျိုးကွဲပြားသွားတဲ့ Unan style လေးအတိုင်းကိုကျွန်တော်အားလုံးကိုရှင်းပြပေးမှာဖြစ်ပါတယ်ကျွန်တော်နဲ့ဒီလိုမျိုး Unan style မှာကျွန်တော်ပဲအသေးရည်လို့ဘယ်လိုပြီးချွတ်သွားမလဲတုံးသွားမလဲဆိုကျွန်တော်နဲ့ဒီလိုတစ်ခါတည်းပြန်တက်သွားအောင်ဆက်တက်သွားအောင်ကျွန်တော်တို့တစ်ခါလည်းကြည့်အောင်မတော့ကျွန်တော်အားလုံးပဲကျွန်တော်သုံးမဲ့အသေးရည်လေးဒီကိုကျွန်တော်စပြီးကင်ပြယ်ပါတော့မယ်ကျွန်တော်အရင်ဆုံးခန်းကြီးလေးထဲကကျွန်တော်တို့အစာလေးထုတ်ပြီးတော့ဖလက်လေးပေါ့နော်ဟုတ်ခန်းကြီးလေးတွေပြပြလေးတွေလုပ်မယ်အစားတော့ပြပြလေးတွေလုပ်မယ်ပြီးတော့ရေကျွန်တော်ကြက်သွနီကြက်သွနီလည်းကျွန်တော်ဖလက်လုပ်မယ်ဒါကတော့ကျွန်တော်တို့ပန်းမွလေးတွေပေါ့နော်ပြီးတော့ရေကျွန်တော်ငယ်ုပ်ပွားဒီဘောလည်းကျွန်တော်အတော်တော်လေးအသုံးပြုမယ်ကာလာအညီကျွန်တော်တို့ကာလာအညီလေးပေါ့နော်အပြည့်ရောက်ကိုကာလာအညီလေးရောက်အောင်ယူမယ်ဒီဘောရဲ့ဒါလေးကတော့ကျွန်တော်တို့ချမ်းနဲ့ပေါ့ကာလာနဲ့လေးပေါ့နော်ဒီဘောရဲ့ကျွန်တော်ဂျင်းလေးတွေကိုချောင်းချောင်းလေးထည့်ထားမယ်အပွဲစားလိုအပ်တယ်လို့လိုအပ်တယ်လို့ပေါ့နော်ရင်ချောင်းချောင်းလေးပြီးပြီးတော့ဆိုတော့ကကျွန်တော်တို့ဒီဘက်ကယူပြီးအမဲတောင်ကျွန်တော်တို့5ดอล6ดอลလောက်ကိုလုံးလုံးဆင်းပြီးတော့ကျွန်တော်တို့ဆက်ဆက်ပြတ်ကြိုက်ထားမယ်လို့ဆင်းထားမယ်ဒီဘက်ကျွန်တော်တို့ဘန်လေးရမှာထည့်ထားမယ်ဒါကျွန်တော်တို့ဒီဘွဲစားကျွန်တော် one motion ပြင်းတဲ့ style လေးပေါ့နော်ကြက်ချင်ဆက်ကိုချက်မှာဆိုတော့ကြက်သားကိုချက်မှာဆိုတော့ကြက်သားကိုကျွန်တော် slider ဆွဲမယ်ကြက်သားသုံးဖို့ကျွန်တော် water ချက်မှာဆိုလို့ water ကိုကျွန်တော် slider သုံးမယ်တန်းနဲ့ကျွန်တော်တို့ဘဇုံပီးကြီးကကျွန်တော်တို့ခဏနေပါရဲ့ဒီပုံစံနဲ့ကျွန်တော်ချက်လို့ရပါတယ်ဒီချက်စလိုက်တာဆွဲမယ်ချက်ရင်ပုံသားလေးပေါ့နော ရအောင်ကျွန်တော်တို့စလိုက်တာကျွန်တော်တို့ပြပြပါပါလေးပေါ့နော်ဒါလေးကိုဆောင်းဆောင်းပြီးတော့ဆွဲပြရအောင်ဖြစ်ပါတယ်အဲအခုဆိုရင်ကျွန်တော်တို့ဒါဒီဘက်ကကျွန်တော်တို့ပြင်ဆင်မှုပြပါပေါ့နော်ဒီဘက်ကကျွန်တော်တို့အသီးရည်တွေလိပြီးသွားပြီအဲဒီဘက်ကအဆက်တွေငုပ်ပြီးဒီဘက်ကစီသက်ဖို့အတွက်ကျွန်တော်ဂျင်းလေးအဲဒီဘက်ကကျွန်တော်တို့ချမ်းနံကိုကလောက်နံနံလေးဒါကတော့ကြက်ချင်ဆက်တို့ဆိုတော့ကျွန်တော်ကြက်သားကျွန်တော်တပွဲစားလေးပေါ့နော်ကျွန်တော်အားလုံးလိုအပ်တာပြင်ဆင်ပြီးသွားပြီဆိုတော့ကျွန်တော်တို့ဒီနေ့စတဲ့ချက်ချင်းတဲ့ချက်ပုံလေးကိုကျွန်တော်တို့ဒီချက်လိုက်ကြည့်အောင်ပါတော့စပြီးတော့ကျွန်တော်ချက်ဖို့အတွက်ကျွန်တော်ဒီတိထားတဲ့စလိုက်တာပေါ်ပါတိထားတဲ့အသားလေးကိုခြုံငံနေပြီးတော့စီပြောပေးရမှာဖြစ်ပါတယ်ကျွန်တော်စပြီးတော့ကျွန်တော်ပန်းဝင်ထည့်မယ်စီမွေးထည့်မယ်ရေကောင်းလေးထည့်မယ်ကျွန်တော်မဆလာလေးထည့်မယ်ဒီကျွန်တော်တို့ဥယျာဉ်မိုးလေးထည့်မယ်စားလေးထည့်မယ်ကျက်သားမိုးလေးထည့်မယ်ဒီကျွန်တော်တို့နည်းမယ်အသားမှာအရသာဝင်ပေါင်းဒီလိုနည်းပြီးတော့ကြော်ပေးရမှာဖြစ်ပါတယ်ရသာရေနည်းပြီးသွားပြီဆိုတော့ကကျွန်တော်တို့ဂျုံလေးပပနည်းမယ်ကျောင်းလည်းနေပြီးသွားပြီအရသာလည်းနေပြီးသွားဆိုတော့ကျွန်တော်စီပြီးတော့ကျွန်တော်တို့သွားပြီးတော့ကြော်ကြည့်အောင်မနော်အခုတော့ကျွန်တော်စီပြီးတော့ဆက်ပြီးကြော်နေပါပြီကြော်ထားတဲ့ကြက်သားကျွန်တော်တို့ဆယ်လို့ရတဲ့အနေထားကျွန်တော်တို့ရောက်လိုက်ပါနော်အဲ့ဒါကျွန်တော်တို့အမဆယ်နဲ့ပြီးရင်ကျွန်တော်တို့ကတ္တဆယ်ကန်ဒီမှာဒီအပြည့်ရလေးကျွန်တော်ထည့်မယ်
เสร็จดิซื้อไปแล้วนะอตาลีเนี่ยย่อพี่แล้วเราจะเอาตัวนี้เสร็จแล้วเสร็จแล้วพี่ว่าเนี่ยเราเนี่ยแซ่เช่นแซ่ตัวนี้ฝ่าพี่ตัวนี้ฉะบาดออกมั้ยซินีเท่มั้ยซินีก็กาลังกาลาที่ซินีกาลาที่เท่มั้ยซินีนี่เท่มั้ยကျွန်တော်တို့ဒါကတော့ကျွန်တော်ငရုတ်ရှင်ဖြစ်ပါတယ်ကျွန်တော်ယူနန်နေမှာကျွန်တော်အဓိကထားသုံးတာကထားသုံးတာကကျွန်တော်တို့ငရုတ်ရှင်တို့မဟုတ်ကျွန်တော်တို့ချမ်းကျင်မုန်ကြီးရှင်ကျွန်တော်ကြံမဆိုင်နေပေါ့နော်ယူနန်ရှင်ဆက်တွေမှာအဓိကထားသုံးတော့ကျွန်တော်ငရုတ်ရှင်လေးကိုကျွန်တော်တစ်သုံးထည့်မယ်ငရုတ်အရှင်ပေါ့နော်ငရုတ်စီမဟုတ်တဲ့ငရုတ်ရှင်ဒီမှာရင်ဘလို့ကျော်ဟဲ့ကျလာနေအဓိကတွေထည့်မယ်เอายีลีปะปะแท้มั้ยยีแท้พี่ว่าเองตีหยวดดิตรงตรงนี้ซาพี่ไต่มั้ยเอาฟิวซี่ลีธรรมดาซ้องหวดแท้มั้ยจะตามหมดนี้แท้มั้ยกระจาลีแท้มั้ยนี่จะหมดแท้มั้ยตาเท่มั้ยพี่เองเราเราต้องมาอัจฉินตัวเราตะเมียตะเมียที่กูอต้องอยู่ได้ยาได้เราก็တော့ตะเมียยีเล็กๆเราทมินซาซ้นต้นหมูเราละพัดซาซ้นซ้นไว้แล้วเราอต้องอยู่ได้ยาได้พี่ว่าเองตัวก็เราวิโยบีอันนี้ต้องนี่เท่มั้ยเราต้องชากันนี่มาเดี๋ยวเราชั้นนั้นขอเดี๋ยวกล้างานนี้เสร็จนะกล้านี้มาสลาอันนี้ไม่ต้องกล้านี้มาสลาป่าวมั้ยဘာလို့ကျွန်တော်ယူနန်စတိုင်ကက်ချင်ချက်ကျွန်တော်ချလို့ရတယ်เนาะရပါဗျာကျွန်တော်ရဲ့ကက်ချင်ချက်ယူနန်ကက်ချင်ချက်လေးပါအားလုံးပဲသုံးဆောင်လို့ရပါပြီဗျာဒါကကျွန်တော်ရဲ့ယူနန်စတိုင်ကက်ချင်ချက်ချက်နည်းလေးပါအားလုံးကိုကျေးဇူးအထူးတင်ရှိပါတယ်